Uno. Brasiliani ayer. สวัสดีครับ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 สว
ကောင်းပါကောင်းပါကောင်းပါဒီကိုယ်တော်လေးနဲ့ကိုယ်တော်လေးနဲ့အဲ့လိုရောက်တော့နိုင်ရေဟုတ်ကဲ့နော်နိုင်ရေဆိုတာဘာမှမသိဘူးကြာကျွန်တော်တို့ကမြင်ရမှားပြီဗျာကျွန်တော်တို့ဘယ်နေရမှားမှာကျွန်တော်တို့ကောက်မှာဟာရင်းရင်းနေရရင်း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 အောင်ပြီဟာနောက်လာတဲ့ဖြစ်ပေါ်လေအာအဲ့လားကွာသွားပြီလေမင်းတော့အောင်မင်းမဟုတ်ဘူးလားဟုတ်ပြောကြည့်လားအခုသူ့
또 매일하게 해야 시시리. 이거 갔을 때. 매일 먹어, 매일해, 매고. 매일 없지 마, 갔을 때. 매일하게 해야 시시리. 말을 해봐. 아이, 봐. 아이, 엄마 아니라, 로잔. 아, 엄마 내가 매일해, 매일 없지, 왜 막 그러지 않아? 네. 하나. 나 뭐, 또 제가 뭐지, 아니? 매일 놔줘. 아, 피피하라. 에, 나와. 매일 구간 놔줘. 피를 구하라. 피하라. 아, 그래. 하나. 나만 그러네. 아, 누가. 여기 나라 시신이 보였을 수 있을까? 찾아보고. 내 말이 말 능력을 보이게 나지. 선단이 문이 열려, 산산이 가나에 문이 열려. 아이, 보여요. 빵, 카페라도 보면 달라고 해도 이러게 돼. 나 또 나이나 뺐다, 이거 까라 보여서, 너. 이거 몇 달? 자, 지나루가 루미안도 많이 피해야 돼. 어. 루미안에 뺐다, 이거. 그두, 블루 보여요, 까까. 이승이 나오네. 루미안. 마리 피로다, 루비안 마스라, 데레, 그룹요가 그룹요. 다, 뜻이 노아. 루비안 마, 루비안 노아. 빨리, 니야 마카, 니야 마루지, 니야 마카. 마우터 마, 어서. 루비안이야, 니야. 니가 니야, 니가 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 ลุกๆเลยยาเลยแต่แม้ว่านี่นี่เป็นอาลุจรอรอเดดูนี่เนี่ยที่ใต้ไปแล้วยีเสียเปล่าไม่เหมือนเสียเปล่าไม่ดีนี่ลุกละได้ลุกจรแท้งน่ะพูดละจรยีตาพูดละนี่แม้ป่าเราตะเฉยนี้ก็ตรุเปล่าละแม้เออแต่แม้คู่เฉยมาแล้วตรุต้ายนี่โดนนี่นี่แหละเฉยต้ายนี่จอกเด้จ่านี่แหละเฉยต้ายนี่ช้าน่ะนี่แหละเฉยมาดีลุမျိုးเปล่าเราจรเราไม่คันอะไรสรุปตรุแล้วลุกอย่างมาจรเราแล้วลุกอย่างมาไอ้ตัวจรเราลุกจอง อกงลงสุดลงไปแล้วล่านายนี่ลีลาวาลาเลยแล้วตะตงยองทองอกงญมาไหนงามมาชื่อเนี่ยลุบินาตะมาแม่นะเนี่ยที่ตองเลยกาละมาอาณาเต็งเนี่ยเฉยมาละตงยองมาถองเนี่ยลุบินามาชื่อเปียจนดีโลไปเยอะจริงทําไมอุ้งอยู่ทองทองมาถองนี่ตัวดีขึ้นอ๋อเนี่ยชื่อจะเยอะก็ชื่อบาดิเลยเอ้ยลุบินาปาเจดีว่าใส่ที่แท้อ่ะ มาแล้วพาแล้วจรเราตันอยู่เพียงเนี่ยดิแจ้งไห่เลยนะดาแล้วล่ะเกลือแล้วมันทองดาชื่นแจ้งไอ้เราเดี๋ยวไอ้ว่าเกลือที่ไห่ว่ามีแจ้งว่ามาสุดแล้วดาเนี่ยป่ะสมมุติสกาเลียเนี่ยดูว่ากูพี่จะด้วยเลยหาเลยเนี่ยมาเนี่ยเลือกซาเรซุดาတော့မဟုတ်ပြဘာလို့လဲဆိုတော့လူเนี่ยတော့မှာကျွန်တော်တို့ဟိုဘယ်ကြတော့ကျွန်တော်တို့ဒီကိုယ်ကြီးကာကြကိုယ်ကြီးကာကြဟောကျွန်တော်ဘိုးတွေမဲ့ဆိုရင်တချို့စိုက်ကားလေးတ
အမှုညာနဲ့လုံးတဲ့ဆိုတာကဒါအောက်တန်းသားအမှုညာရှင်တို့ရဲ့စကားလို့ကျွန်တော်တို့ပေါ့ချက်ဆက်အမှုညာပြောနေတာနော်ဘင်းပေါ့ဟုတ်တယ်တကယ်လေအဲ့ဒါဘာလို့ဖြစ်လာတာကိုဗစ်ကလာလို့လေဟိုဒီရဆိုင်ကဘယ်မှမလုပ်ဘူးလားအဲ့ဒါတော့ဒါမှဒါဘာလဲဆိုင်ကစားကျွန်တော်ဆိုင်ကစားအေးဆိုင်ကဟုတ်ဒါတော့ဘာလဲကိုတွေကြားနေရမှာကိုတွေဒီအမှုညာအလုပ်မရှိဘာနဲ့ရက်နေလဲစဉ်းစားမလဲဘာအဲ့ဘာသာကတကွာပြောနေတဲ့ကောင်ကြီးအရန်မုန်းတာရမ်းရွံ့ဘာအမှုညာသမားအမှုပညာပဲလုံးတက်တယ်လို့ပြောတဲ့ကောင်ကြီးအဲ့ဒါကတော့တစ်စကားကြီးအရန်ယူနေယူနေမုံလဲမုံလဲဒါကိုတကယ်တကယ်ရောကျွန်တော်လေးစားတယ်ကိုတကယ်ရောကိုထက်မြောက်ကျွန်တော်လေးစားရတဲ့သူတွေပါအကုန်လုံးလည်းကျွန်တော်တို့လေးစားတယ်သို့တော့အများအားဖြင့်တော့အမှုပညာကတော့တော်တော်များများသည်အမှုပညာကိုဘယ်လုပ်တတ်တာများပါတော့ဆိုတော့ကိုကိုလေးပြောတာကိုလည်းကျွန်တော်အငင်းကုန်မလုပ်တယ်လို့ဟိုတပတ်ခတ်ပြောတဲ့စကားကိုလည်းကျွန်တော်ကဟိုထောက်ခံပြရမဟုတ်ဘူးသို့တော့ကျွန်တော်တို့ကိုယ်တိုင်ကိုငငယ်ငယ်ကစက်ပြတာပုံမှာကြီးလာတဲ့အမှုပညာအလုပ်တစ်ခုကိုပဲအယုံဆိုင်ပြီးတော့ကျွန်တော်တို့ဒီတစ်ခုပဲစူးစမ်းခဲ့တယ်ဒီတစ်ခုပဲသင်ယူခဲ့တယ်ဒီတစ်ခုပဲတက်မြောက်ခဲ့တဲ့အချိန်မှာအခုလိုမျိုးခုနပြောသလိုပေါ့ဒီလိုတိုင်းပြည်နာမကျန်းဖြစ်တဲ့အချိန်မှာဘာဖြစ်လို့များပြည်သူမျက်နှာကိုမကြည့်ပဲနဲ့ကိုမိသားစုကောင်းသားရေးဒုရေးဒုရေးဒီလိုမျိုးများတခုလည်းဘာလို့ပဲဒါတွေးပြီးတော့စဉ်းစားနေကြတယ်ကြာရနေရပါဝင်ရမယ်အမှုပညာမှာလည်းပါလာတယ်ကြာရရုပ်ကိုတည်ဥဆောင်ရမှာအမှုပညာဟဲ့ကြာရနေရမှာတောင်ယူရမှာကိုယ့်နေရာပေါ့နော်ဒီတိုင်းပြည်နဲ့ပတ်သက်ပြီးတော့ဒီလိုခုနပြောသလိုမနာမကျန်းဖြစ်တဲ့အချိန်တိုင်းပြည်မနာမကျန်းဖြစ်တဲ့အချိန်မှာကိုယ်လိုအပ်တဲ့နေရာကြာရုပ်ကိုတည်ဥဆောင်ရမှာကိုယ်တောင်ယူနေတာပါပဲဒါတော့ဟုတ်တယ်မလားဒါအမှုပညာပဲတက်တယ်ဘယ်မှမတက်ဘူးဆိုမိမပါယူနေတယ်ဒါလည်းမတက်တဲ့ကောင်းပါပါ။မတော်တော့ကြာကနေလိုက်တော့ဒါချင်းသာအားလေ။အ
အနုပညာသမားအနုပညာပဲလုပ်ခဲ့တယ်မှန်တယ်ဒါပေမဲ့ဒီသူပဲရက်တီလုပ်လို့ရတယ်အနုပညာအများကြီးဒါပါပါဒါပါဒါပါအဲဟိုကျောင်းကဟိုခိုင်ကြအဲ့လိုပေါ့သူတို့ဘက်ကသူဘက်ကပြောတဲ့စကားတွေကြည့်ပြီးတော့ခံမင်းကြရတယ်ဆိုတာလေဒါပါပဲအဲဆိုတာမှန်ပါတယ်မင်းအနုပညာလုပ်လို့ရတယ်ဒါပေမဲ့ဒီသူဘက်မှာရက်တီလုပ်လို့ရတယ်ဓမ္မဘက်မှာရက်တီလုပ်လို့ရတယ်ပေါ့နော်အဲဆိုတာဒီထက်အနုပညာကိုဖြစ်တယ်ဆိုရင်ခုနကကိုကျိုးကြည်လာမျိုးတွေပါလေမရှိတဲ့ဘူးเนาะအဲဒါဆိုတော့အခုဆိုတို့ကိုကျိုးကြည်တယ်ဘုံမလည်းအိုက်ဘန်နဲ့ပေါင်းတယ်ပေါင်းပြီးမှဒါကိုလောက်တာမှအနုပညာပါဆိုပြီးတော့ဒါတစိကတ်နေရာဒါကြီးကတော့တိတ်ကောင်းမကြအောင်เนาะကျွန်တော်ကတော့ကိုလို့ပို့ပြီးတော့လေးစားတယ်ဆိုတော့ကိုချစ်တဲ့အနုပညာကိုလည်းဒီဘက်မှာမရရအောင်ခြားပြနေရရှိတယ်အဲတို့ထက်ပို့ပြီးတော့ဆက်စပ်တမန်လုံးလို့ရတယ်ဆိုတော့ကိုယ်ကမျိုးတွေဒီကိုလို့လုံးပြနေရရှိအောင်เนาะအဲတော့ဟိုကျွန်တော်ကအခိုင်အကျစ်တွေပဲပေါ့ပါတော့အဓိကတော့เนาะအဲလူစိတ်ရှိတဲ့လူနဲ့လူစိတ်မရှိဘူးကွာကျွန်တော်တော်လိုင်းကြီးကာလမှာဟာငါးပေါင်ကသူချင်းတော့တစ်ဖွဲ့လုံးတော်လိုင်းကြီးမှာဝင်နေတာဟုတ်ဝင်နေတာဆိုတော့ကျွန်တော်တို့ကသူချင်းတော့တစ်ဖွဲ့လုံးဝင်နေတယ်မင်းသမီးလည်းဝင်နေကိမိဆရာလည်းဝင်နေမိသားစုတွေအကုန်လုံးကလည်းဝင်နေဆိုတော့ကျွန်တော်တို့ကလူရှင်တော်နဲ့ပတ်သက်လာရင်ဟိုကျွန်တော်စကားလေးမျိုးပါတော့မှမသိကျွန်တော်တို့အမြင့်ဆုံးဖြစ်တယ်ကျွန်တော်တို့ပုံမှာဟိုတယောက်စာတယောက်စာဝင်နေဟုတ်ကိုစိန်ကြီးတို့လို့ကိုအောင်တို့လို့ဒါတယောက်စားမယောက်စားဝင်တာသူတို့ဒီဖွဲ့လိုက်ကြီးတော့မဟုတ်ဘူးအရှိမကျွန်တော်တို့ထက်ဟိုနိုင်ငံရေးကိုစီမံတဲ့တိုင်းနေတိုင်းပြည်ရေးသူတို့အများကြီးလုပ်ခဲ့တဲ့ဟိုလူရှင်တော်တွေဖြစ်တယ်တို့တော့တစ်ဖွဲ့လုံးမပါလာတော့တော်လိုင်းကြီးမှလူရှင်တော်မာဆိုလို့ရှိရင်လူရှင်တော်မာပေါ့အမြင့်ဆုံးသူဟောင်းအောင်ဖြစ်တယ်တင်းဝတ်တင်းဝတ်အမြင့်ဆုံးပြောမှာကျွန်တော်တို့ထက်အမြင့်ဆုံးညင်းတဲ့လူရှင်တော်တွေရှိရတာနဲ့ကျွန်တော်တို့ထက်မြင့်တဲ့အဖွဲ့အစည်းတွေရှိရတာဘာဖြစ်လို့ဟောင်းအောင်အမြင့်ဆုံးဖြစ်တယ်ကျွန်တော်တို့ကဒီလောက်မြင့်နေတယ်ကျွန်တော်တို့ကြီးမြတ်နေတယ်ဆိုလဲဟာပြောတာမဟုတ်ဘူးပါသိကျင်တာကိုရဲ့ဟုတ်ပါဘူးနောက်မင်းသားတွေမှာမင်းသားဆိုကျွန်တော်ဟိုမင်းသားပြည်သူဘူးပေါ့ကျွန်တော်တို့ကမင်းသားလို့ခေါ်တာဟုတ်အဲသူကပြောတယ်မင်းသားမဟုတ်ဘူးလေမင်းသားဆိုစက်ထဲမှာတယောက်ဆောင်ရုပ်ရှင်မှာမင်းသားဆိုမရှိသူစိုက်လိုက်ပြောရှိအဲ့လိုပြောခဲ့ဘူးတော့တယောက်သူတို့ကတယောက်ဆောင်မင်းသားမရှိမင်းသားဆိုစက်ထဲမှာရှိခေါင်းပေါင်းပေါင်းပြီးတော့ကအာမင်းသားဆိုတဲ့ဟာမျိုးကိုပြောတာကျွန်တော်အခုမင်းသားလို့သုံးလိုက်ဘာလို့လဲကျွန်တော်တို့အရန်ချက်တဲ့ဒီအမှုပညာမင်းသားထဲမှာမင်းမောင်ကွန်တက်နာမည်ကြီးတဲ့ကိုကျော်ကျော်ထက်နာမည်ကြီးတဲ့မင်းသားတွေအများကြီးရှိဘာကြောင့်ဒင်းတယောက်ပဲဒီမှာရှိနေရလဲကိုတောင်းလို့ကဘာလို့ပြောတာလဲတောင်းလို့ဆိုလို့ရှိရင်ဟိုကျွန်တော်တက်ငယ်မှာတောင်းလို့ဆိုတော့ဒီကိုမင်းမောင်ပေါက်ရောက်သွားတယ်။အောင်မြင့်မြတ်လေး။တစ်ဆင့်တစ်ဆင့်။ဒီဒီကိုမင်းမောင်အမြင့်ဆုံးလေး။ကြက်နဲ့မင်းသားလေး။မြန်မာနိုင်ငံမှာအကယ်မီအများကြီးရတဲ့မင်းသားလေး။မပါလာကြဘူးလား။မပေါင်နေနေဘူးလား။အရန်ဆိုင်သားသမားတယောက်ပါနေတယ်ရန်ရက်ပါတယ်။သုံးနေသူလားခွန်လို့။ဟိုဟိုတနေတွေမရမှစုဘူးလေ။အဲ့တော့ကျွန်တော်ပြောချင်တာကဟိုဒါစိတ်ရဲဟိုရှိတဲ့ဟာကိုလျှောက်ပြောနေတာမဟုတ်ဘူးကျွန်တော်တို့မှလည်းခံစားချက်ရှိတယ်ကျွန်တော်မိမိကပူခံစားရတာစိုက်ကားသမားတယောက်ကစိုက်ကားမင်းနဲ့ဘဝလာစီးတယ်မင်းကမင်းသွားခြင်းနဲ့ခီးကိုဒီပစံမေးပြီးစီးလို့